အားလုံးမင်္ဂလာပါခင်ဗျာ Listeners Heaven Channel ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့စာဖတ်သူဒူရာတင်ဖြစ်ပါတယ်ခင်ဗျာအခုကျွန်တော်ဖတ်ပြမှာကဆရာကြီးမဟာဆွေရေးသားထားတဲ့စောရသပြင်းဝတ္ထုထဲမှဝတ္ထုလိုတစ်ပုဒ်ကိုဖတ်ပြမှာဖြစ်ပါတယ်စောရသပြင်းပလိကျွေကိုတတိပေးဖို့လိုပါလိမ့်မယ်ခုတလောရန်ကုန်မှာတခိုးခိုးသွားရင်ပလိကျွေဘယ်တော့မှမမိအောင်မစုံစမ်းနိုင်ဘူးကံအကျွေးတင်နေတာချီပဲတညာလုံးဟိုတယ်တွေမကောင်းတဲ့အိမ်တွေတွာလာညနေမှာအိတ်အရေးဆိုရင်သူတို့ကိုနှို့နေရတာနဲ့အချိန်ကုန်နေရတာပဲဥအောင်မြင်ကစုံတော်မင်းကြီးရဲ့မျက်နှာကိုမော့မကြည့်ပဲစွန်စွန်ဆာဆာအင်္ဂလိပ်ဘာသာဖြင့်ရှောက်ကြနေရမင်းကြီးမှာကလက်နှစ်ဖက်ကိုနောက်သို့ပြစ်လျက်ခောက်တုံခောက်ပြန်လမ်းရှောင်နေလေတဲ့ထိုသို့နေရမှပလိများအားလေဖြင့်အပြစ်ဖို့နေသောဥအောင်မြင်ရဲ့အတန်ကိုကြားရလျင်ပလိလဲဖြစ်နာပဲစုံလောက်တွေလဲညံ့နာပဲအမတ်ချုပ်တွေကဗမာဖြစ်နေတော့တို့မျက်နှာပြူအရာရှိတွေအပြစ်တင်စရာဖြစ်နေတာပဲဒါပေမဲ့လက်အောက်ဗမာအမှုရမ်းတွေညံ့နာကိုတော့သူတို့ပြောကြမှာမဟုတ်ဘူးဥအောင်မြင်ကဗမာအမှုရမ်းများကိုထိသဖြင့်မခံကျင်လှတော့လဲစင်ဖြူရဲ့မျက်နှာကိုစင်မဲမကြည့်ဝန်တကယ်တော့ဆိတ်ငြိမ်၍နေလေတဲ့နင်းကြီးကစကားဆက်၍ပလိဆိုတာလူစုခွဲဖို့ပြုံးခနဲပြုံးခနဲဖမ်းဆီးဖို့ဒါပဲသူတို့နဲ့တော်တယ်ချေရခံပြီးတင်းလွန်စားရအောင်စုံထောက်ဖို့ဟာစုံတော့တွေရဲ့တာဝန်ပဲအချိန်ကားနက်နက်7နာရီမျှရှိသေးရာလွန်ခဲ့သောညကမျက်နှာဖြူမစ္စတာရိုက်ဆိုသူရဲ့အိမ်တို့တကူးတက်ပြီးခိုးသွားရာမှမင်းကြီးကပလေတွေရောစုံတော့တွေပါကျင်းဝါနေခြင်းဖြစ်လေတယ်နောက်ဆုံးအကျင်းဝါခံရသူမှာဦးအောင်မြင်ဖြစ်တယ်ဒီပြင်ဆင်ကြီးပြီးနေတာထက်မောင်အောင်မြင်ကိုယ်တိုင်မစ္စတာရိုက်နဲ့တွေ့ပြီးစုံစမ်းဖို့လိုလိမ့်မယ်ခုပြောကစုံတော်မင်းကြီးကသူ့ရဲ့အလုံးစပွဲတွင်ထိုင်ချလိုက်၍ပိုင်တွင်းများကိုလှန်လှောနေရာဦးအောင်မြင်လည်းအယိုအသေးပေး၍ထွက်ခွာလာခဲ့လေတယ်မိမိအလုံးခန်းသို့ရောက်လျင်အပြင်တနေရာ၌လက်ဖက်ရည်ဝိုင်းတောက်ကစီဂရက်ခဲနေကြသောစုံတော်လူငယ်တည်းမှလူတစ်ယောက်ကိုခေါ်လိုက်ပြီးလျင်ကားကလေးနှင့်ထွက်ခဲ့လေတယ်မစ္စတာရိုက်ကအသက်40ကျော်မြရှိသေး၍အိန္ဒိယပြည်တွင်အနေကြာပြီးလျှင်မြန်မာပြည်သို့ရောက်ရှိလာသည်မှာ6လမြကြာသေးတယ်။၎င်းမှာကန္နာလန်တွင်အလုတ်တိုက်တစ်ခုဖွင့်ထားရာထိုအလုတ်တိုက်မှာတိုက်အိမ်များကိုအငှားချပေးခြင်းပစ္စည်းအဟောင်းအသင်းများကိုလေလံပစ်ခြင်းစသောအလုပ်များဖြစ်တယ်။၄-၆လအတွင်းမှာပင်ကြော်ညာများစွာထည့်သွင်းသဖြင့် Right Company ရဲ့လုပ်ငန်းများမှာမြန်မာပြည်ကအတော်တည်ကြတယ်။ရန်ဖြူတရားဦးစီးလုပ်ကင်သောကြောင့်ယုံကြည်သူများ၍မစ္စတာရိုက်ရဲ့လုပ်ငန်းမှာအတော်တွင်ကျဲတယ်။မစ္စတာရိုက်မှာလွစ်လန်းတွင်တုံးတက်တိုက်ခန်းတစ်ခန်းကိုငှားရမ်းနေထိုင်သူဖြစ်လျာအိမ်တွင်လူပိုမထားနက်နက်စောစောမှကန်တမာနှင့်ပွိုင်ကလားများလာရောက်စီပြီးညနေစာစားပြီးလျင်ကလားနှစ်ယောက်စလုံးအခြားမှနေကြရတယ်။၎င်းတို့ရဲ့အခန်းတွင်ကမစ္စတာရိုက်လင်မယားနှစ်ယောက်သာနေ၍နေခင်း၌မူမစ္စတာရိုက်ကအလုတ်တိုက်သို့သွားနေသဖြင့်မစ္စစ်ရိုက်တယောက်သာအိမ်တွင်ကြံရစ်တယ်။ဦးအောင်မြင်တို့ကားကလေးကလွစ်လန်းသို့ရောက်လာကြပြီးတိုက်ခန်းတစ်ခန်းလေကားမှတုံးတက်သို့တက်ကြလေတယ်။မကြခင်တကားခောက်နေရာအတွင်းမှမျက်နှာဖြူမှတယောက်ကချောင်းပေါက်မှချောင်းကြည့်ပြီးမိသူလေးမေးမြန်းရာဦးအောင်မြင်တို့ကလည်းစုံတော်များဖြစ်ကြောင်းညာကတခုခုသောကိစ္စကိုမေးမြန်းလို၍လာကြောင်းပြောပြသဖြင့်တကားကိုဖွင့်ပေးလေတယ်မစ္စတာရိုက်ကမတွေ့နိုင်ဘူးလားခင်ဗျာတွေ့နိုင်ပါတယ်ဦးပြောပြီးတယ်လီဖုန်းရှိရာသို့ထားသွားလေတယ်တဖန်မစ္စစ်ရိုက်ကဦးအောင်မြင်အားအေဂန်သို့ခေါ်ခဲ့ကနေရာထိုင်ခင်းပေးလေတယ်ဦးအောင်မြင်ကမစ္စတာရိုက်နဲ့စကားမပြောသေးဘဲအခန်းအခြေအနေကိုကြည့်ရှုနေလေတယ်ဆယ်မိနစ်ခန့်အကြာတွင်ကားတစ်စင်းရပ်တန့်ကြာရှာပြီးနောက်အရက်6ပေကျော်ကျော်ရှိကာကီဘောင်းမီတို့ကာကီရှက်နှင့်မျက်နှာဖြူတယောက်တက်၍လာရာမစ္စစ်ရိုက်ကပြောပြသဖြင့်မစ္စတာရိုင်မန်တိကျကလက်ဆွဲနှုတ်ဆက်ကြလေတယ်။ဦးအောင်မြင်လဲတခိုးခိုးပုံကိုမေးမြန်းရာမစ္စစ်ရိုက်ကဒီလိုရှင့်ညကကျမတို့အိတ်နေကြတယ်။မစ္စတာရိုက်ကလည်းနဲ့ကျမကလည်းဟာသုံးပေလောက်ချားတယ်။ကျမကအနောက်ဖက်ကပေါ့အချိန်တော့တကောင်3နာရီလောက်ပဲရှိအောင်မယ်။ကျမလည်းချက်ခနဲ့အတန်ကြောင့်မျက်လုံးဖွင့်ကြည့်တော့မဲမဲတတန်တစ်ခုကိုမြင်ရတယ်အစပထမကတော့အိမ်မက်မှန်နေတာလားအောက်မေတယ်
ဒါနဲ့တိတိချာချာကြည့်တော့အဝတ်နဲ့ဝတ်ထားတဲ့အရက်မြင့်မြင့်တံတန်းတစ်ခုကိုမြင်ရတယ်။ကျမလည်းဒီတော့မှတခိုးပဲဆိုပြီးမစ္စတာရိုက်ကို right ထထတခိုးထင်တယ်လို့တူတူနှိုးနေတယ်။ဒီအခါတခိုးလည်းအနောက်ဘက်ရေးလျားနေတော့မစ္စတာရိုက်ကိုအတင်းလှုပ်နှိုးပြီးလင်မယားနှစ်ယောက်အပြေးလိုက်ဖန်တော့အနောက်ဘက်အပေါက်ဖွင့်ထားရကလေကားအတိုင်းဆင်းပြေတာပဲ။ကျမတို့လည်းပြုံးကနေဆိုတော့လက်နဲ့မပါတာတတိယပြီးဆင့်မလိုက်ဝင်ဘူးအင်းရှိဖြက်လန်းပြရင်ပေါက်ကငုံကြည့်တော့လေအစအနာမမြင်ရဘူးဒါဆိုချက်ချင်းပလေးကိုဖုံးမဆက်ဘူးလားဆက်ပါရဲ့ရှင်ကျမယောက်ျားသွားဆက်တာပါပဲသူတို့အားလုံးအိပ်ပျော်နေတယ်ထင်ပါရဲ့ဘာစကားပြန်မှမရဘူးဒါနဲ့မစ္စတာရိုက်ကမနက်မိုးလင်မှတိုင်ကြဆိုဆိုပြီးကျမတို့ပစ္စည်းတွေကြည့်ကြတာကိုကြည့်တော့ဘာတွေပါသွားတယ်လဲကျမယောက်ျားရဲ့လက်ပတ်နာရီ60လောက်ပဲတန်ပါတယ်။ပြီးတော့အလွယ်သုံးမှုထားတဲ့စပွဲအန်စွဲတွေကငွေ50လောက်ပါသွားတာပဲ။ဒီပြင်အဖိုးတန်ပစ္စည်းတွေဒီမှာထားပါလားခင်ဗျာ။ဘယ်ထားမလဲရှင်။ကျမလုံးဝလက်စားဆိုရင်ဘန်တိုင်းမှာထားတာပဲ။ငွေဆိုတာလဲရှင်တို့သိရဲ့အတိုင်းဘန်မှာထားတာပေါ့။နေပါဦး။တခိုးကဘလို့ဝင်နေထင်တယ်လဲ။တကားမှာပိတ်မိရဲ့လား။ပိတ်ထားပါတယ်။သူတဏှာကဝင်ပြီးအတွင်ရောက်မှအလွယ်ထွက်နိုင်အောင်တက္ကမကိုဖွင့်ထားတာဖြစ်ပါလိမ့်မယ်။မစ္စတာရိုက်ကဘာများပြောစရာရှိပါသေးတယ်လဲ။သူပြောတဲ့အတိုင်းပါပဲ။ဦးအောင်မြင်ကအနောက်ဘရင်တကားတဏှာကိုကြည့်ပြီးလျင်သူတို့ဒါကိုမြင်မသွားဘူးလားဟုကြားလေတယ်။ထိုဘရင်တကားအောက်ပိုင်းနှင့်အထက်ပိုင်းနှစ်နေရာတွင်ဒုံညင်းဝိုက်ကတက်သားများဖာထိထားသည်ကိုမြင်ကြကြလေတယ်။တခုကဘရင်တကားကိုလှည့်ဝိုင်းတဲ့ဖြတ်ပြီးမှအတွင်းပေါက်ချိတ်ကိုလက်ချောင်းနဲ့ပြုတ်ဖွင့်ချောင်းနားလေလေတယ်။ကျွန်တော်တို့မမြင်မိပါဘူးခမ။ဘသူမှမမြင်မိပါဘူး။ဟောဒီရေပုံကတက်တာပဲ။ဒီမဲ့ကြည့်လေ။ပြရင်းနဲ့ခြေကန်တက်လို့ဆေးရီပွန်းနေတယ်။ပြရင်းမှခေါင်းရှုပ်ကငုတ်ကြည့်ရင်းကြော်ပြလေတယ်။ဦးအောင်မြင်လဲအခြားစကားပြောစရာမရှိတော့သဖြင့်ကျွန်တော်တက်နိုင်တယ်လို့စူးစားပါမယ်။ပူရီပြောကနှုတ်ဆက်ထွက်ခွာလာခဲ့လေတယ်။ရုံကန်းတို့ရောက်လျင်ဦးအောင်မြင်ကအုံနောက်အလုပ်ကိုအတော်ရှုပ်အောင်လုပ်ကိုင်နေတော့လေတယ်။တုံတက်တိုက်တကားตาမညတခုမတက်နိုင်။တပြင်းကဲ့သို့ကာယဗလာလိုက်စားသောတခိုးသာတက်နိုင်တယ်။အကယ်၍တပြင်းဖြစ်ကလည်းဤကဲ့သို့အသေးအဖွဲကိုခိုးယူမည်မဟုတ်ချေ။တပြင်းကရတာကိုသာယူသောဘိန်းစားတခိုးမဟုတ်။သူ့ရာတွင်တပြင်းခိုးယူရုံမှန်ကလည်းတပြင်းမှာသူ့ရဲ့ကျူးလွန်မှုကြောင့်အခြားသူတို့ဦးကိုဒုက္ခပေးလေမရှိမိမိခိုးလျင်ခိုးယူကြောင်းဘာကြောင့်ခိုးရသည်များကိုပါစာရေးချထားလေရှိတယ်။ကာယဗလာလေးကျင်ထားသောပညာတတ်အလုလမဲ့ကလေးများရဲ့လက်ရာများလာဟုတွေးမိတယ်။ဦးအောင်မင်းကထိုသို့စဉ်းစားရမှတစုံတရာကိုတွေးတောမိပြန်သဖြင့်ဒါထက်သို့ရှောက်သွားပြန်လေတယ်။ဌာနအုံနှင့်တွေ့သောအခါမိမိမှတ်သားထားသောလူစိုးစီးနှင့်ဌာနအုပ်ရရှိထားသောလူဆိုးစည်ရင်များကိုတိုက်ဆိုင်ကြည့်လေတယ်။ထိုစည်ရင်ဝင်များမှလည်းအများအားဖြင့်ဘိန်းစားကစောသမားနှင့်ကာလာသားယောဂါဆွဲကံနေသူများဖြစ်ကြ။ဥအောင်မြင်ကလွစ်လန်းဆရာဝန်ဦးတင်ဆွေရဲ့မျက်နှာကိုကွက်ခနဲမြင်မိလေတယ်။ဥအောင်မြင်စိတ်၌ဦးတင်ဆွေအားစောရသပြင်းပဲဟုစွဲမှတ်ထားရာတတိအခိုင်အမာမရလျင်မိမိအလုပ်ပြုတ်မည်ဆိုသောကြောင့်သာချုပ်တီးနေခဲ့ရခြင်းဖြစ်လေတယ်။ဌာနအုပ်နှင့်တိုင်းမရ၌လဲအကြောင်းမထူသဖြင့်အလုံယုံသို့ပြန်လာကအခြားအလုံများကိုလုကင်ပြီးနောက်အိမ်သို့ပြန်ခဲ့လေတယ်။ဥအောင်မင်းကထိုနေ့ညအဖို့အိယာတဲ့သို့ရောက်သည့်တိုင်အောင်မစ္စတာရိုက်အိမ်ကတခိုးအကြောင်းကိုစဉ်းစားနေမိလေတယ်။12နာရီခန့်တွင်ကဥအောင်မင်းကဇနီးတွေရဲ့ပေးကကတင်းတစ်ခုတွင်အိပ်ပျော်နေတယ်။တနာရီထိုးလျင်အိမ်မက်လူလူအဟုတ်လူလူတယ်လီဖုန်းကအတန်ကြားရသဖြင့်အိမ်မုံစုံပွားဖြစ်နေရာကနားဆွင့်ပြီးအိယာလူ၍ထဟာတယ်လီဖုန်းကိုကောက်ယူနားထောင်လေတယ်။ဆရာလားအစောကြီးအိပ်ပျော်နေရလား။ကျွန်တော်ဌာနအုပ်လေလွစ်လန်းကပါမစ္စတာရက်အိမ်မြန်မြန်လာခဲ့ပါကျွန်တော်အဲ့ဒီမှာရှိမယ်။ဦးအောင်မြင်လဲဖုန်းကိုချကအဘူအစားလင်မြန်စွာလဲပြီးခြောက်လုံးပြူခါရင်ထိုးလျက်ဇနီးတွေအားမှာကြားခဲ့ကကားဖြင့်အပြေးဆိုင်နှင်လာလေတယ်။လွစ်လန်းမစ္စတာရိုက်ရဲ့တိုက်အိမ်ရှိသူရောက်သောအခါဓမီများထိုင်လင်းလျက်ဌာနအုပ်နှင့်တကွ
နှစ်ဖူးတွင်အနေငယ်ပေါင်းသောဒဏ်ရာနှင့်မစ္စတာရိုက်ကိုတွေ့မြင်ရလေတယ်ဌာနဥက္ကပင်မစ္စတာရိုက်အားအကျိုးအကြောင်းပြောပြရန်တောင်းပန်သဖြင့်ဒီနေ့ကျွန်တော်တို့ဆယ်နာရီလောက်မှအိပ်ပျော်ကြတယ်တနာရီလောက်ထိုးတော့ကျွန်တော်နိုးနေတယ်ဒါနဲ့အင်ရှိကန်းကအတန်ကြားလို့ချောင်းနေတော့ကျွန်တော်တို့အခန်းကဖြတ်ပြီးအနောက်ဘက်ထွက်လာတယ်ကျွန်တော်လဲနောက်ကအတင်းလိုက်တော့လေကားကမဆင်းပဲခေါင်းမူးပေါ်တက်ပြေးတယ်ကျွန်တော်လဲနောက်ကထက်ချက်မကွာလိုက်ဖမ်းတော့အမူးပေါ်ရောက်ရောက်ချင်းသူ့ခါကိုဖတ်မိတယ်ကျွန်တော်အတော်တန်မာပါတယ်ဒါပေမဲ့သူ့ကိုမနိုင်ဘူးကျွန်တော်ကိုနဘန်းလုံးလှဲ့ချပြီးထွက်ပြေးတယ်ကျွန်တော်လဲလဲရကထပြီးလိုက်တာပဲတိုင်မိုးအစုံတစ်ခုကြတော့တည်တည်ချာချာမိမယ်လို့အောက်မေ့မိတယ်ဘာဖြစ်လို့လဲဆိုတော့ဒီဘက်အမိုးနဲ့ဟိုဘက်အမိုးက73မီလောက်ကွာနေတာကိုသုံးတက်အမိုးကကြလိုက်ရင်ဖျားတကင်စီမြန်မြန်ရောက်သွားမှာပဲဒါပေမဲ့ဒီလူဟာဟိုဘက်အမိုးကိုလွှားခနဲ့ခုံကူးသွားတယ်ကျွန်တော်လည်းအခန်းထဲပြန်လာပြီးဌာနအုပ်ကိုဖုန်းဆက်တိုင်ကြတာပါပဲဘာဖြစ်စီများပါသွားသေးလဲစစ်ဆေးကြည့်ပြီလားကြည့်ပြီပါပြီဘာတခုမှပါမသွားဘူးစပွဲအန်ရီမှွေနှောက်သွားပါတယ်ဒီပြင်ဘာမှယူမသွားပါဘူးအူအောင်မင်ကယခုမှ၎င်းရဲ့တွေးတောချက်ကိုဆုံးဖြတ်လေတော့တယ်။ဤမျှနှညစတိုက်ခိုးခြင်းကရွှေငွေပစ္စည်းကိုလိုချင်၍မဟုတ်အဖို့တန်ယတနာသို့မဟုတ်စာချုပ်စာတမ်းလိုချင်၍ဖြစ်မယ်။73မေကိုစွန့်စားခုံဝန်သူကတပြင်းသာဖြစ်ရမည်ဟုအတတ်တွေးလျက်နေပေါင်းမစ္စတာရိုက်ခမရအခန့်မှာအဖို့တန်ယတနာများရှိသလား။သို့မဟုတ်အဖို့တန်စာချုပ်များရှိပါသလား။ဘာတခုမှမရှိပါဘူးဗျာရှိရင်လည်းကျွန်တော်ဒီမှာမထားပါဘူးဘန်းတိုင်းမှာအပ်ထားမှာပေါ့ဒါဖြစ်ရင်တခုကတခုကိုအချင်းမှားပြီးအစွဲအမြဲကြံနေတာဖြစ်လိမ့်မယ်ဒီတစ်ခါနဲ့ကိစ္စပြီးမှမဟုတ်ဘူးတတိထားနေကြပါကျွန်တော်တို့အမဲတတိထားပါတယ်အမိုးဘက်ကတကားနောက်ဖေးတကားတွေလည်းချက်ချင်းတန်တန်စိုက်ပြီးပို့ပြောထားပါပြီကဲကျွန်တော်တို့ပြန်မအောင်မယ်ဥွေနှုတ်ဆက်နေရမှထကြရာမစ္စတာရိုက်လေတကားပေါက်ထီအောင်လိုက်ပို့လေတယ်ဥအောင်မင်ကမစ္စတာရိုက်ရဲ့လျှို့ဝှက်တော့ပစ္စည်းတစ်ခုခုရှိရမယ်ထိုပစ္စည်းကိုဆောရတပြင်းသိရှိနေတဲ့အတွက်မရမနေကြံစီခြင်းဖြစ်သည်ဟုအတတွေးတော့ကနောက်တနေ့တွင်ဥအောင်မင်ကလွစ်လန်းတွင်ကြက်စား၍နေလေတယ်ဥအောင်မင်မှာတရုတ်ဟန်ဆောင်လျက်လွစ်လန်းမစ္စတာရိုက်ရဲ့တိုက်ခန်းနှင့်မလန့်မကန့်တွင်မရောမလဲလုံနေတယ်အခြားဆောင်တော်တယောက်ကအရာဘုအရာအစားဖြင့်ပင်ဒီအင်ဂျီဝါခမောက်ဆောင်းကကုန်းရဆိုင်ရှိပင်ရရွေနေလေတယ်။အရာပုပုကလားတယောက်နဲ့အရာရှိရှိကလားတယောက်ကစေးဖြူပုံးတစ်ပုံးကိုဥပဲ့ထန်းကဦးအောင်မြင်တို့အနားမှဖျက်ချော်သွားလေတယ်။အချိန်ကနေ့7နာရီခန့်ဖြစ်ရာမစ္စတာရိုက်ကလည်းဦးအောင်မြင်အားမမမီပဲအလုတ်တိုက်သို့ခြေလျင်ထွက်ခွာသွားလေတယ်။ကလားနှစ်ယောက်မှာကမစ္စတာရိုက်ရဲ့တိုက်ရှိသူရောက်လျင်အုံများကိုချလျက်တိုင်မိုးပေါ်သို့တက်ရောက်သွားကြလေတယ်။မစ္စတာရိုက်အခန်းမှာမြောက်ဖက်အစွန်းကျရာကလားများကအမိုးပေါ်မှကျိုးများကိုဆန့်ချလေတယ်။ထို့နောက်တဖန်ဝလုံးတူများဖြင့်လေကားတဖွဲအထက်ထိတ်မှအောက်မြေပြင်အထိခြိတုပ်ဆွဲချလာရာနာယူဝတ်သားသားတွင်ပြီးစီလေတယ်။တဖန်ပုံကြီးထဲမှလက်ဆွဲပုံးငယ်ထဲသို့ဆေးဖြူခပ်ပြစ်ပြင်းများကိုထည့်သွင်းကနယောက်သားအပေါ်တို့တက်ကြပြီးနောက်ဆေးတုံနေကြလေတယ်။ဤကဲ့သို့ဆေးတုံသောအလုံမှာအထူးအဆန်းမဟုတ်ရန်ကုန်တိုက်ခန်းရှင်တိုင်းတစ်နှစ်တစ်ကြိမ်ဆေးတုံနေကြသဖြင့်မိသူမျှဂယုဆိုင်မကြည့်ကြချေ။ဦးအောင်မြင်ကိုယ်တိုင်မှလည်းအမှတ်မဲ့နေမိတယ်။သူ့ရှာရင်မစ္စတာရိုက်ခန်းနဲ့တည့်နေပြီ။တပြင်းကဆေးတုံသမားကလာဟန်ဆောင်၍လာတာမြလာဟုကံအားလျော်စွာတွေးမိသဖြင့်တယ်လီဖုန်းရှိသောကလားဆီယာဝင်အခန်းတစ်ခန်းသို့ဝင်ရောက်ကတိုက်ရှင်ထံသို့ထုံတုတ်ခိုင်းမခိုင်းကိုမေးမြန်းနေလေတယ်။ထို့သို့တိုက်ရှင်ကလားနှင့်ဖုန်းဆက်ပြောနေသည်မှာ10မိနစ်ခန့်ကြာရာဦးအောင်မြင်ထွက်လာသောအခါစေတုံသမားပူပူတယောက်သာမစ္စတာရိုက်ဘရင်ပေါက်တွင်တုံ့နေ၍အခြားအရက်ရှိရှိတယောက်ကိုမမြင်ရတော့ချေ။ဦးအောင်မြင်လည်းမိမိရဲ့စုံတော်အားအရေးအကဲပြခေါ်ယူပြီးလျှင်ဒီကောင်ဒီကဆင်းလျင်စောင့်ဖမ်းမလွတ်စေနဲ့ငါအပေါ်တက်မယ်ဟုလေကားမှအပြေးတက်လေတယ်။ဦးအောင်မြင်ကတကားကိုပြင်းစွာခောက်ရာအတွင်းကပိတ်ထားသဖြင့်မရချေ
မိမတယောက်ရဲ့ဆူရှာသောအော်တန်ကိုကြားရပြီးနောက်ငြိမ်၍သွားလေတယ်။ဥအောင်မင်ကတကားကိုကိုနှစ်တိုက်ကအတင်းတွန်းနေလေတယ်။အောက်ကထားသောစုံတော့မှာကျိုးကတဖြည်းဖြည်းဆင်းလာနေသောကလားအားအမိဖမ်းမိဟုခက်လန့်လန့်မှချောင်းနေရာကလားဘူးကမြေကြီးနှင့်နီးသည့်နှစ်တပြိုင်နက်ပြေး၍ဖမ်းအောက်ခါ"ဟေ့မပြေးနဲ့တော့ချောင်းလုံးပြူနဲ့ပြစ်လိုက်မယ်"ချိန်ရွယ်ထားရာကလားမှာဂယုမဆိုင်ပဲစေးပြူတပုံးထပ်ခတ်နေသဖြင့်"ဟေ့လက်မြောက်"ဟုဆိုသည့်နှစ်တပြိုင်နက်လင်မြန်သောကလားကစေးပြူပုံးဖြင့်စုံတော်ရဲ့မျက်နှာကိုပတ်လိုက်ခါအတင်းထွက်ပြေးသွားရာတိုက်ကြားထဲတွင်မျက်ခြေပြတ်၍သွားလေတယ်။ဦးအောင်မြင်လဲအပေါ်ကတွန်း၍မရ၍အောက်သို့ဆင်းပြေးလာရာငိုအားထက်ရေအားတန်ဟုတကဲ့သို့မြောက်ဖြူဖြစ်နေသောတပည့်ဆောင်တော်ကိုတွေ့ရလေတယ်။ကဲကဲမြန်မြန်လို့ဒီကျူးကပဲတက်ရမယ်။ဟုပြော၍နှစ်ယောက်သားတက်ကြလေတယ်။ရန်ကုန်ထုံးစံအတိုင်းအနီးအနားကလားမြန်မာတိုက်ကမစ္စတာရိုက်ရဲ့အခန်းကိုဝိုင်းဝန်းကြည့်ရှုကြလေတယ်။ဦးအောင်မြင်တို့ကတတိကြီးစွာနဲ့ဗရင်ပေါက်မှအခုံဝင်ပြီးခြောက်လုံးမြူပိုးစီကင်ကဟိုဟိုတီတီကြည့်ရှုရာပါဇက်အဝစီလျက်ကျိုးနှစ်တုတ်ထားခဲ့သောမစ္စစ်ရိုက်ကိုတွေ့ကြသဖြင့်ကြပြခရာဖြေပေးလိုက်ကြလေတယ်။ပြေးပြီရှင်နောက်ဖေးပြုံကပြေးသွားပြီ။မစ္စစ်ရိုက်ကမောဟိုက်၍လှင်မြန်စွာပြောဆိုလိုက်လေတယ်။ဘလို့ဖြစ်တာလဲမစ္စစ်။တစင်းလျောက်ပြောပြပါအောင်။ရှင်တို့မြင်တဲ့အတိုင်းကလားတွေစေးတုံနေတယ်။ကျမလည်းတိုက်ရှင်ကခိုင်းလာပဲလို့ကြည်နေတယ်။ဒီအတွင်းအရရှိရှိကလားဗရင်ကဝင်လာတယ်။ဟဲ့ကလားဘာလို့ဝင်လာတာလဲလို့မေးတော့အိုးစုံနေနေပေးပါမမတဲ့။ကျမကလည်းငါ့အမိတ်မရှိပဲဝင်ရမလားဆိုပြီးဆဲနေတော့ခြောက်လုံးမြူထုတ်ပြီးချိန်တယ်။ကျမလည်းလှုပ်အော်လိုက်တော့အတင်းချုပ်ဖမ်းပြီးပစ္စည်းတောင်းတာပဲ။ကိုညာကခိုးသွားတာလဲငါပဲတဲ့။ရော့အဲ့ဒီပစ္စည်းဆိုပြီးလက်ပနာကြီးနဲ့ငွေ90ပြန်ပေးတယ်။နောက်တကားခောက်တန်ကြတော့ဆင်းပြေတာပဲ။ဘာပစ္စည်းတစ်ခုမှပါမသွားဘူးလား။မပါပါဘူးရှင်။လက်လွတ်ဆင်းပြေသွားတာပဲ။မပါရင်ကောင်းပါလိမ့်ဗျာ။ဟုတ်ပြောကစုံတော့ငယ်အားမျက်နာသစ်စီလေတယ်။မစ္စစ်ရိုက်လဲမစ္စတာရိုက်အားတယ်လီဖုန်းဖြင့်ခေါ်ယူပြီးလျင်အကျိုးအကြောင်းပြောဆိုကဦးအောင်မြင်တို့လည်းထွက်ခဲ့လေတယ်။ဦးအောင်မြင်ကရုံးငန်းသို့ရောက်လျင်ကလတိုင်ပေါ်ရင်ထိုင်ချကတပြင်းတစ်ချက်ရှူလျက်အင်းချလိုက်စဉ်စပွဲပေါ်၌စာအိတ်တလုံးတွေ့ပင်ရသဖြင့်ဖွင့်ဖောက်ဖတ်ရှုရာအဆွေတော်ကိုအောင်မြင်မစ္စတာရိုက်ကိစ္စနဲ့အတော်မောသွားပြီးမှတ်တယ်အเจ้าကဒီလိုဗျအိုမင်းသမီးကြီးမှာငွေကြီးချက်တဲ့နေလို့ဗရမ ्या ဆိုပါတော့လေကြောင်ဒီလက်စွပ်တကွင်းကိုအယောင်ခိုင်းတယ်အရင်တုန်းကကာလကတာပွဲစားတရားနဲ့စကားဆက်တော့ဦးက2000မင်းသမီးက3000ဆိုလို့ဈေးမတည့်ကြဘူးမစ္စတာရိုက်ဟာကြောက်အကြောင်းနားလေတယ်သူ့အထဲတရက်ယူထားပြီးဈေးမတည့်သေးဘူးဆိုတာပြန်ပေးတယ်ပြန်ပြီးတော့ဗရမ ्या အစ်စ်မဟုတ်ဘူးအတုဖြစ်နေတယ်မင်းသမီးကြီးမှရှက်တော်မူရှာလွန်းလို့ကြိတ်ပြီးနေရရှာတယ်ဒီအကြောင်းကျွန်တော်သိရောဆိုပါတော့နှစ်ခါတိတိအသာတကြီးခိုးတယ်ဒီနေ့အနုချမ်းစီလို့ရခဲ့ပါပြီစောရာတပြင်းဦးအောင်မြင်ကခေါင်းတညိမ့်ညိမ့်ဖြစ်ရွေနေလေတော့တယ်။သူရိယမဂဇင်းစက်တင်ဘာလ1939ခုနှစ်နားဆင်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။